mingla ba ke de ni mnat khin ma chano lo pyo mae nai ngai chang tia ga da chano lo khaw se ma tui de atai be acha mat sit kaun si ye taya mo ye ana tain chin chang ya shi la ne so ju ya lat di bo no so ju ya lat di ga bdu ri pyan khan sa nya le so lo shin tharu di tet twin ne ga atai wai ni khan sa nya le so re a chang အဲ့ဒါကိုအဓိကပြောတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဘယ်လိုပြောမလဲဟိုကိုတူးတဲ့တွင်ကိုပြန်ကြပါနော်ကိုတူးတဲ့တွင်ကိုပြန်ကြအဲ့အဲ့လိုမျိုးဒီအကျော်မဆစ်ကောင်းစီတွေကပြည်သူလူထုနဲ့ပတ်သက်ပြီးဒုက္ခရောက်စေဖို့အတွက်ဆိုပြီးတော့မှာသူတို့တွေကနေပြီးတော့မှာဖန်တီးတယ်အာဏာသိမ်းတယ်ပြီးလို့ရှိရင်ပြည်သူလူထုကိုညှဉ်းပန်းမဲ့နှိပ်စက်မဲ့ဆိုပြီးတော့မှာလုပ်တာနော်ဒါပေမဲ့လက်တွေ့နေစဉ်ပေါ့နော်နေစဉ်အဖြစ်ရလက်တွေမှာဘသူတွေကပြန်ခံရလဲဆိုလို့ရှင်ဒီတက်တွင်းထဲမှာရှိနေတဲ့မိသားစုတွေဒီတက်တွင်းထဲမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေဟာပုံပြီးတော့မှမူခိုက်တောက်လာရတာဆိုတော့တွေ့ရတယ်โอเคအဲ့တော့ကျွန်တော်ဒီအကြောင်းတရားကိုပြောတဲ့အခါမှာခင်ဗျားတို့ဒီစကားဆိုင်ရဲ့တက်တွင်းထဲမှာရှိနေတဲ့တက်သားတွေကိုကျွန်တော်တို့မုန်းနေလို့မဟုတ်ဘူးဒီလားမုန်းနေလို့မဟုတ်ဘူးနောက်ပါအယံကိုကျွန်တော်တို့ကခင်ဗျားတို့တက်သားတွေကိုမုန်းနေလို့မဟုတ်ဘူးကျွန်တော်တို့အခုပြောနေတဲ့အပိုင်းကနိုင်ငံရေးသုံးသက်ချက်ရောက်သွားပြီနိုင်ငံရေးသုံးသက်ချက်ကျွန်တော်တို့အရင်တော့ကကျွန်တော်တို့တွေစပီအောင်လုပ်တဲ့ဘဝတွေကျွန်တော်တို့ကြော်လွန်ခဲ့ပြီးပြီအခုကျတော့နိုင်ငံရေးကသုံးသက်ရမယ့်အချိန်ရောက်သွားပြီဘာကြောင့်သုံးသက်ရမယ့်အချိန်ရောက်ပြီလဲဆိုတော့ဒီတစ်နှစ်လဲမြန်မာနိုင်ငံရေးကစုပ်ပြတ်တက်တယ်နှစ်နှစ်လဲစုပ်ပြတ်တက်တယ်ဆိုတဲ့ဟာမျိုးမှာမဟုတ်တော့နော်အဲ့တော့ဒီလိုမျိုးဒီဒုတိယနှစ်ကိုရောက်လာတယ်ပေါ့နော်ဒီလိုမျိုးမြန်မာနိုင်ငံအရေးမြန်မာနိုင်ငံအရေးဒုတိယနှစ်ကိုရောက်လာတယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအာဏာသိမ်းခြင်းဒုတိယနှစ်ရောက်တာမဟုတ်ဘူးနော်စကလုံးဟာစတခါတည်းကွက်ကွက်ပြပြကျွန်တော်တို့ကဒီမှာတခါတည်းပြောထားခြင်းနဲ့မြမနိုင်ငံအရေးဒုတိယနှစ်ရောက်လာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအာဏာသိမ်းနိုင်တာဒုတိယနှစ်ရောက်လာတယ်ဆိုတာမဟုတ်ဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအာဏာမသိမ်းနိုင်ဘူးအဲ့ဒီတစ်ချက်ကိုကျွန်တော်တို့ဒါတခါတည်းရှင်းရှင်းလင်းလင်းလေးဒါတခါတည်းပြောပြခြင်းနဲ့နော်ဘာဖြစ်ဆိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေတော်တော်များများကအားနဲ့ချက်ကပါလဲဆိုလို့ရှိရင်လက်ရှိဖြစ်ပြနေတဲ့အခြေအနေအမှန်တရားတွေကိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေအားလုံးကမတုံ့တက်နိုင်ဘူး။နောက်တစ်ခုကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့အတွင်းထဲမှာဖြစ်ပြနေတဲ့စုပ်ပြတ်တက်နေတဲ့အရာတွေအားလုံးကိုအမှန်တရားကိုမပြောဘူး။အကြမ်းမဲ့စစ်ကောင်စီကဘယ်တော့ကအမှန်တရားပြောခဲ့ဘူးလဲ။ကဲဒီအကြမ်းမဲ့စစ်ကောင်စီအုပ်စုတွေကဘယ်တော့ကများအမှန်တရားပြောခဲ့ဘူးလဲ။လွှတ်တော်တွေမှာတော့လည်းသူတို့တင်ပြချက်တွေကိုလည်းကျွန်တော်တို့နားထောင်ခဲ့ပြီးသွားပြီ။NLD 9နှစ်တာလုံးကိုနေသမြမာကလွတ်တော်ထဲမှာဒီစကားစရည်နဲ့ပတ်သက်တဲ့တင်ပြချက်တွေအားလုံးဒီလွတ်တော်နဲ့ပတ်သက်တဲ့အရာတွေအားလုံးကျွန်တော်အမြဲတမ်းနားထောင်ပါတယ်လက်မလွတ်တန်းကိုနားထောင်ပါတယ်နော်အဲ့ဒီကွယ်ကသူတို့တွေဒီသတင်းစာရှင်းလင်းပွဲတွေလုပ်တယ်အဲ့တော့သတင်းစာရှင်းလင်းပွဲလုပ်တဲ့အဓိကတရက်ခဏရပိုင်းလဲဆိုလို့ရှိရင်ဒီစကားစရည်နဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲလုပ်တဲ့ကောင်းနေအင်မတန်ညံ့ဖျင်းတယ်လို့ပဲဒါကျွန်တော်ပြောခြင်းမြန်မာနိုင်ငံရေးလို့ပြောလို့ရှင်အဖွဲ့အစည်းတွေအများကြီးရှိမယ်နိုင်ငံရေးအများကြီးရှိမယ်เนาะပြိုင်ဆိုင်မှုအများကြီးရှိမယ်ဒါပေမဲ့မြန်မာနိုင်ငံအရေးလို့ပြောလိုက်လို့ရှင်နိုင်ငံအတွက်ပြည်သူအတွက်မှာယက်တိပြီးတော့မှာဖြည့်ရှင်ရတယ်เนาะဖြည့်ရှင်ရတယ်အခုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကနိုင်ငံအတွက်ပြည်သူလူထုအတွက်ယက်တိတာနေမရှိဘူးယက်တိတာနေမရှိဘူးเนาะယက်တိတာနေမရှိဘူးအခုဒါဒီကျွန်တော်တို့ဒုတိယနှစ်ကိုရောက်လာပြီခင်ဗျားတို့အာဏာသိမ်းခြင်းမအောင်မြင်ပါဘူးနော်အာနာသိမ့်ချင်းမအောင်မြင်ပါဘူး။နောက်မြန်မာနိုင်ငံအရေးကဒုတိယနှစ်ကိုလည်းရောက်လာတယ်။အဲ့တော့တီးတီးတန်းတန်းနဲ့ကွဲပြားသွားတာကဘာလဲဆိုလို့ရှိရင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့ဒီတရားမဝင်အာနာသိမ့်ခြင်းရဲ့အကျိုးရလဒ်တွေကိုတက်တွင်းထဲမှာရှိနေတဲ့စစ်သားတွေအဲ့ဒီစစ်သားတွေထဲမှာချက်ချင်းကိုဘဝမှာဒူးနဲ့မျက်ရည်တုံနေရတာကရှည်တန်းသွားနေရတဲ့ရှည်တန်းစစ်မျက်နှာပြင်ကိုသွားနေရတဲ့စစ်သားတွေရဲ့ဘဝတွေကပို့ပြီးတော့မှသူတို့ရဲ့အမျိုးသမီးတွေသူတို့ရဲ့မိသားစုတွေဒူးနဲ့မျက်ရည်ပိုတော့ရတယ်။ဘာကြောင့်ဒူးနဲ့မျက်ရည်တော့ရတာလဲဆိုတဲ့အခါကျတော့ဘာကြောင့်ဒူးနဲ့မျက်ရည်တော့ရတာလဲဆိုတဲ့အခါကျတော့သူတို့တွေဒီလွဲမာသောခေါင်းဆောင်တယောက်ရဲ့လွဲမာသောခေါင်းဆောင်တယောက်ရဲ့ဥဆောင်မှုအောက်မှာရှိနေတဲ့အတွက်ကြောင့်ဖြစ်တယ်။နော်အဲ့တော့ခင်ဗျားတို့ကျွန်တော်တို့နောက်ပိုင်းမှာဘာတွေအဓိကပြောသွားမလဲဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီရဲ့လွဲမာသောအုပ်ချုပ်ရေးအကြောင်းတရားတွေကိုကျွန်တော်တို့တွေကဒီသူများနိုင်ငံအနေနဲ့ပေါ့နော်အဆင့်အနေနဲ့ကျွန်တော်တို့တွေအားလုံးကရှင်ပြီးတော့မှကျွန်တော်တို့အများကြီးပြောသွားပေးမယ်မပြောလို့လည်းမရတော့မပြောလို့ရှိရင်အကြမ်းမဲ့စစ်ကောင်စီရဲ့
လွဲမသောအုပ်ချုပ်ရေးတွေကြောင့်ခမရတို့ဒီတက်တွင်းထဲမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေအောက်ခြေသိမ်းတွေရဲ့ဘဝတွေအားလုံးကပြူကွဲသွားတော့မှာလွဲမသောဒီလိုမျိုးအုပ်ချုပ်မှုဥဆောင်မှုအောက်မှာသွားတဲ့အခါမှာခမရတို့ကြောက်ပြပြမယ်ဘာကြောင့်ကျွန်တော်တို့ကခမရတို့စစ်သားတွေကိုတံမိုးထားရလဲဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုကခမရတို့ကိုကြုံမွေးတာဖြစ်တယ်နော်ခမရတို့စစ်သားတွေလာစားရဖို့အရေးကျွန်တော်တို့ပြည်သူလူထုကအခွန်ဆောင်တယ်ခမရတို့စစ်သားတွေအားလုံးဘဝတွေရှင်တန်ဖို့အတွက်ပြည်သူလူထုကအလုပ်လုပ်ပြီးတော့မှခမရတို့ကိုလာစားပေးတာနော်ပြီးလို့ရှိရင်ပြည်သူလူထုကခမရတို့ကိုမွေးတုပ်တာတာခတ်တာကခေါင်းဆောင်လုပ်တဲ့သူကညံ့ဖျင်းမှုကြောင့်ခင်ဗျားတို့အကြမ်းမဆစ်ကောင်စီရဲ့ညံဖျင်းမှုကြောင့်ပြည်သူနဲ့ရန်တိုက်ပေးမှုကြောင့်ခင်ဗျားတို့တွေအားလုံးကရဲမာတော့အုံနောက်အတွေ့အခေါ်တွေနဲ့ရှည်တန်းစစ်မျက်နှာပြင်ကိုတွားနေတာအဲ့တော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေဘက်ကနေပြောမှရဲမာတော့ဥဆောင်မှုတွေကဲမိုးဟင်းကနေပြောမှခင်ဗျားတို့တက်တွင်းထဲမှာစိုက်ဝါချင်းနေထဲတယ်အဲ့ဒီစိုက်ဝါချင်းနေထဲတဲ့အကျိုးရလတ်ကဘာတွေဖြစ်စေလဲခင်ဗျားတို့ဒီစစ်သားတွေအားလုံးမြေဩဇာတွေအများကြီးထွက်စေတာပဲအကြမ်းမဆစ်ကောင်စီအာဏာမရဘူးဒီမိုးဟင်းတို့ရဲ့လွဲမာသောနိုင်ငံရေးကြီးစားသမားပေါ့နော်နိုင်ငံရေးကြီးစားသမားတွေကျွန်တော်ကတော့နာမည်တက်ပြောတာအကြမ်းမဆစ်ကောင်စီဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီပဲဘာကြောင့်အကြမ်းမရလဲအကြမ်းမဆစ်ကောင်စီလို့ခေါ်လဲဆိုတဲ့အကြောင်းရင်းနေကျွန်တော်တို့ပြည်သူလူထုမှာအဖြေရှိရအခုမိုးဟင်းတို့အောင်မင်းတို့နော်ခမရတို့အကြမ်းမဆစ်ကောင်စီဘက်ကခေါ်ထားတဲ့ကောင်တွေအားလုံးနိုင်ငံရေးကြီးစားသမားဆိုပြီးကျွန်တော်ပြောတယ်နိုင်ငံရေးသမားနဲ့နိုင်ငံရေးကြီးစားသမားမတူအဲ့တော့နိုင်ငံရေးသမားနဲ့နိုင်ငံကြီးစားသမားမတူအဲကျွန်တော်ပြည်သူလူထုကတခါတည်းနာမည်တက်ပေးထားတယ်နိုင်ငံကြီးကြီးစားသမားအဲ့တော့နိုင်ငံကြီးကြီးစားသမားမိုးဟင်းတို့ပါလို့ဆိုတာပရောဒီလိုမျိုးအကြမ်းဖက်စစ်ကောင်စီခိုင်းတဲ့ project တွေတော်တော်များများမှာသိန်း900လည်းရတယ်သိန်း1000လည်းရတယ်ဒီကောင်นี่အများကြီးပဲเนาะသူတို့မှာခိုင်းနေခင်ဗျားတို့ဒီလွဲမာသောဒီမိုးဟင်းရဲ့အယူဝါဒတွေခံယူချက်တွေအောက်ကိုရောက်ပြီးတော့မှဘာတွေဖြစ်ကုန်လဲဆိုလို့ရှင်ရှည်တန်းသွားကြတယ်ခင်ဗျားတို့ဘယ်လောက်ရတယ်ကိစ္စသားတွေဘယ်လောက်ရတယ်မိုးဟင်းကပါဇက်လေးနဲ့တော့ဒီ तू ကလွဲမသောဩဝါဒလေးပဲ तू ကပြောလိုက်တာ तू အတွက်ကသိန်း4500တထောင်အစီအသားလေးပဲမဲလုံကြုံရရှိသေးတယ် survive survive ပဲယူရီးယားစကားနဲ့ပြောနေမှာဆိုလို့ဟာဒီကောင် survive survive ပဲကဲခင်ဗျားတို့မိုးဟင်းတို့ရဲ့ဒီအကျေးစားသမားတွေရဲ့လွဲမသောအယူဝါဒစကားတွေနဲ့ခံယူပြီးတော့မှရှေ့တန်းကိုသွားလိုက်တဲ့အခါမှာခင်ဗျားတို့ဘာရလဲအယောစားပြန်လို့ပါစစ်သားတွေအားလုံးခင်ဗျားတို့မှပါလာတဲ့လမ်းတွေအားလုံးတခါလေရှေ့ထဲမှာအကုန်ပေးလိုက်ပြန်လို့ကျွန်တော်တို့ဒါတခါလေမျက်တောက်ကြောပြောတာဘာကြောင့်လဲတလားကြီးစားသမားတွေရဲ့ခံယူချက်တွေကြီးစားသမားတွေရဲ့ခံယူချက်တွေမရောက်လိုက်ရသူ့မှာအရေးချင်းမရှိဘူးမရောက်လိုက်ကိုယ်တိုင်စစ်သားတွေရှင်းနေတော့မဲ့စစ်သားတွေသူကိုယ်တိုင်စကားပြောရဲ့လားသူကိုယ်တိုင်ဒီတက်တွေတွေမှာသူကိုယ်တိုင်လိုက်ပြီးစကားပြောသလားမပြောဘူးဘာကြောင့်မရောက်လိုက်သည်အဲ့ဒီတက်တွေကိုလှည့်ပြီးတော့မှစကားမပြောသလဲဆိုလို့ရှင်တက်တွင်းထဲမှာရှိနေတဲ့လူတွေအားလုံးကလည်းမရောက်လံကုန်ထောက်ကြအောင်မရောက်လံကုန်ထောက်ကြဘူးနောက်မရောက်လံကုန်မထောက်ခံဘူးတက်တွင်းထဲမှာရှိနေတဲ့သူတွေအားလုံးဗိုလ်ချုပ်အတိုင်းဝိုင်းနောက်ပြောလိုက်အောင်မယ်ဗိုလ်ချုပ်အတိုင်းဝိုင်းတော့မရောက်လံကုန်မထောက်ခံဘူးကိုကြီးမလို့မြင်မကောင်းလို့ဒါအဲ့လိုမျိုးခေါင်းလေးပါလေးကျတော်ညိတ်နေတာကြားလားအဲ့လိုနိုင်ငံရချမ်းမှာရှိနေတဲ့လူတွေကပိုတိတာပေါ့ဒါကြောင့်လို့ဆိုနိုင်ငံရချမ်းမှာရှိနေတဲ့လူတွေကခင်ဗျားတို့ဒီအကြမ်းမဆစ်ကောင်စီအတိုင်းဝိုင်းဘက်ကလူတွေစီလာကူကြတယ်နော်ဗိုလ်ချုပ်အတိုင်းဝိုင်းကလူတွေပါတယ်နော်ခင်ဗျားတို့အကြမ်းမဆစ်ကောင်စီအတိုင်းဝိုင်းနဲ့လူတွေပါတယ်အတွင်းသဘောတွေတိသူတို့မြန်မာနိုင်ငံသားမှာရောက်လာလို့ရှိရင်ဘယ်လိုမျိုးနေရတယ်ဘယ်လိုထိုင်ရတယ်ဘယ်လိုပြောရတယ်ဆိုတဲ့ဟာတွေအများကြီးနောက်သူများနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုတွေသူများနိုင်ငံနဲ့ပတ်သက်တဲ့အကြောင်းတရားတွေအားလုံးသူတို့မြင်တယ်မြန်မာနိုင်ငံမှာမျက်စိပိတ်နာပိတ်နေရတာမြန်မာနိုင်ငံမှာကျတော့သူကဟိုနှိမ်ကိုနှိမ်တာဗျာတကယ်မလားပြန်မပြောနဲ့တို့ဘာလို့ညာတို့အဲ့လိုမျိုးနဲ့ဟိုသူကနှိမ်ကိုနှိမ်တာအဲ့တော့အကြမ်းတ်စစ်ကောင်စီရဲ့လွဲမာတော့ဥဆောင်မှုတွေကြောင့်ခင်ဗျားတို့အောက်ချီမှာရှိနေတဲ့စစ်သားလေးတွေရဲ့ဘဝတွေကပြူကွဲသွားတာဖြစ်တယ်တနည်းကြော်ပြီနော်အဲ့တော့ကျွန်တော်တို့ကဘာကြောင့်ဒီအကြောင်းတရားကိုပြောလဲဆိုခင်ဗျားတို့အောက်ချီမှာရှိနေတဲ့စစ်သားလေးတွေရဲ့ဘဝမတည်စေချင်ဘူးတခင်အမှန်စီကိုပြန်သွားမိဘအရင်စီကိုပြန်သွားမိဘအရင်စီကိုပြန်သွားကဲမိဘအရင်ကဘာတူလဲပြည်သူလေပြည်သူသားအမိပြည်သူသားအဖတမရတော်သားအမိတမရတော်သားအဖမလုံးနဲ့နော်အဲ့တမရတော်သားအမိတမရတော်သားအဖဆိုတဲ့ကောင်းလေးခင်ဗျားတို့ကိုဓာတ်ရိုက်ပတ်ဆက်မပေးရတဲ့အများကြီးရှိတယ်တချို့ဆိုလို့ရှိရင်လူရှေ့တန်းမှာတိတ်သွားပြီအဲ့ဒီလာတာတွေကိုရိတ်စားနေတဲ့ကောင်းလေးခင်ဗျားတို့
စစ်တပ်ထဲမှာတပုံကြီးစစ်တပ်ထဲမှာတပုံကြီးတပ်မတော်သားအမိတပ်မတော်သားအဖတ်တော်မလုံးနဲ့ခမရတို့ကိုရိတ်စားပြီးတော့မှခမရတို့ကိုလမ်းမကိုတွန်းပို့နေတဲ့ဆရာသမားကြီးအများကြီးရှိတယ်။အဲ့ဒါဆရာကောင်းမဟုတ်ဘူး။ဆရာသမားကောင်းဆိုတာကနော်ဘလို့ယက်တရားတယ်လဲဘလို့ရှင်သန်ရတယ်လဲဆိုတဲ့အရာတွေအားလုံးကိုသင်ပေးတယ်။ဆရာသမားကောင်းအစ်စ်ကပြည်သူလူထုဖြစ်တယ်။အဲ့တော့ပြည်သူလူထုရဲ့စကားကိုနားထောင်။ဒါဆိုတနစ်ကျော်ပြီ။အဲ့တော့ရန်ကုန်မြို့မှာခမရတို့လာပြီးတော့မှတက်ဆွဲထားတဲ့သူတွေလဲနော်ကိုချင်နေကိုတိပါကိုချင်းနေကိုတိကိုချင်းနေကိုတိဆိုတဲ့အခါမှာခမရတို့တွေဒီပူလာမှုတောကောက်မှုတွေကြောက်ရွံ့မှုတွေနဲ့ခမရတို့လာတက်ဆွဲထားတာခမရတို့တာယာနေတဲ့ပုံစံမျိုးနဲ့လာပြီးတက်ဆွဲထားတာမဟုတ်ဘူးပြည်သူနဲ့စစ်သားဗျာရံဖြစ်နေရတယ်ဆိုတာကြည့်မကောင်းဘာလဲပြည်သူနဲ့စစ်သားရံဖြစ်နေရနော်ပြည်သူနဲ့စစ်သားမတည့်ဘူးပြည်သူနဲ့စစ်သားဗာလဲမတည့်ဘူးရံဖြစ်နေတာအဲ့လိုရံဖြစ်ရတဲ့အကြောင်းရင်းတရားတွေကိုလည်းပြဿနာဖြစ်အောင်ဒီအကြမ်းမတ်စစ်ကောင်စီကဖန်တီးပေးထားတာဖန်တီးပေးတာဖန်တီးပေးထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့တွေအားလုံးကအဲ့ဒါကိုသဘောပေါက်ပါမယ်အဲ့တော့အောက်ခြေမှာရှိနေတဲ့စစ်သားတွေအားလုံးကခင်ဗျားတို့မဘာရက်လဲရလဲဘာရက်လဲရလဲဒီတစ်နှစ်ကြော်ပြီဘာရက်လဲရတယ်လဲဘာဆုပ်ချရလဲခင်ဗျားတို့ရဲ့တငယ်ချင်းတွေခင်ဗျားတို့ရဲ့မိတ်ဆွေတွေနောက်ခင်ဗျားတို့ယူထားတဲ့မိန်းမတွေအားလုံးဒေကြတယ်ဘလို့ရှင်မိန်းမတွေအဲမုတ်ဆိုးမှဖြစ်ကြတယ်ဒီရလပဲရလာတာမလားနော်အဲ့တော့ဟိုနိုင်ငံကြီးကြီးစားသမားတွေကတော့အတန်အောင်မထွက်တော့ဘူးနိုင်ငံကြီးစားသမားမိုးခင်းတို့အောင်မင်းတို့အောင်မင်းဘက်အောင်မင်း online ပေါ်ပြန်တက်လာတယ်အောင်မင်းကဟို NND လက်ထက်ကလေးကရှိတယ်ဒါပေမဲ့သူကအောင်မင်းလုံးပုံကြိုင်ပုံနေအားလုံးကိုလည်းကျွန်တော်တို့သိတယ်အောင်မင်းဘယ်လိုမျိုးလဲဘယ်လိုအစာပြုတ်ခဲ့တယ်လဲနောက်ပိုင်းမှာသူ့ဘယ်ကောင်တွေကနောက်ကွယ်ကနေစပေါ်စာပေးသွားတယ်လဲနော်အကုန်ကကြီးကနေအာတိအကုန်တိကျွမ်းပါတယ်တိတယ်မဟုတ်ဘူးတိကျွမ်းတယ်တိကျွမ်းတယ်အဲ့တော့အဲ့တော့တိကျွမ်းတိကျွမ်းတယ်အဲ့တော့သူတို့နဲ့ပတ်သက်တဲ့အကြောင်းတရားတွေအားလုံးတိကျွမ်းတယ်ကျွန်တော်တို့ကဘယ်ကနေစပြီးတော့မှနိုင်ငံရေးကိုစိတ်ဝင်စားသွားရလဲဆိုတဲ့အခါကျတော့အမေစုစပြီးတော့မှဒီပြီးNLD တော့ပေါ့နော်ဒီပြည်နယ်တွေသွားတဲ့အခါမှာအမေစုကိုမီဒီယာတွေတော်တော်များများဝိုင်းဖဲကြတဲ့အခါမှာအဲ့မှာစိတ်ဝင်စားသွားတယ်အမေစုတော့ကိုအမြဲတမ်းကျွန်တော်တို့ကလုံလုံလုံတယ်အဲ့ဒီမှာနောက်ဆုံးအမေစုပြောလိုက်တဲ့စကားတစ်ခုကမြန်မာနိုင်ငံသားမှန်လို့ရှိရင်မြန်မာနိုင်ငံကြီးကိုစိတ်ဝင်စားရမယ်ဆိုတဲ့ဟာမျိုးအဲ့တော့ဘာမှမသိရဘူးဒါပေမဲ့အခုကြတော့ကျွန်တော်တို့တွေအားလုံးကအလွတ်ပြောတတ်နေအလွတ်ကိုဗာလဲပြောတတ်နေအဲ့ဒီဘက်ကိုရောက်သွားတယ်အဲ့တော့ခမရတို့အချမ်းမတ်စစ်ကောင်စီအာရာသိတယ်အောင်မြင်လားမအောင်မြင်ဘူးခမရတို့အချမ်းမတ်စစ်ကောင်စီဘာတွေဘာတွေအောင်မြင်တယ်လဲဘယ်အချက်လက်တွေအောင်မြင်တယ်လဲဟုတ်ပြီလားအခုကြာဆုံးသွားတဲ့ဒီတပ်သားတွေအားလုံးက PDF တက်တာမဟုတ်ဘူး PDF မတက်ခင်ခမရတို့အချမ်းမတ်စစ်ကောင်စီကအတွေးခေါ်တွေအတိတရားတွေကိုအရင်တပ်လိုက်တယ်အတွေးခေါ်တွေအတိတရားတွေကိုအရင်တပ်ပြီးရှေ့တောင်းလွတ်ချလိုက်တယ်အဲ့တော့ခမရတို့ဒီတေဆုံးသွားတဲ့စစ်သားတွေအားလုံး PDF တွေတက်နေရမှာမဟုတ်ဘူး PDF တက်နေရပေါ့ PDF ပြည့်တိုက်ပွဲဝင်ရချင်းရဲ့ယူရချက်ကိုတခါတည်းတင်ပေးမယ် PDF ကတိုက်ပွဲဝင်ရချင်းရဲ့ယူရချက်ကပြည်သူလူထုရဲ့အသက် OA စီစဉ်ကိုခင်ဗျားတို့အကြမ်းမတ်စစ်ကောင်စီမင်းအောင်လိုင်းတို့ကအတင်းတမဈေးခန်းမှုနဲ့ဖျက်ဆီးခိုင်းနေလို့ပြည်သူလူလူထုတို့ကိုကာကွယ်ဖို့အတွက်ပြည်သူလူထုကလက်နက်ကင်လာလက်နက်ကင်လာတဲ့အခါမှာတင်တန်းနေတက်လာတဲ့အဲ့ဒီကနေမှတစဉ် PDF ဆိုတာဖြစ်လာတယ် PDF ဆိုတာ Federal Democracy Army တပ်မတော်ရဲ့ရှေ့ပြေးအဖွဲ့အစည်းတွေဖြစ်တယ်ပြီးလို့ရှိရင်ကမ္ဘာနိုင်ငံကြီးများဒီအထက်လွတ်တော်တွေမှာလည်းအကုန်လုံးကိုတရားဝင်တင်သွင်းပြီးသားဖြစ်တယ်။အနောက်ဥရောအပမာရောဂျပန်အလက်အထက်လွတ်တော်အောက်လွတ်တော်ပြင်သစ်အထက်လွတ်တော်အောက်လွတ်တော်အကုန်လုံးမှာ PDF ဆိုတာဆင်းရရှိပြီးသား။ EU အဖွဲ့တွေကရှိပြီးသား။မရှိတာခင်ဗျားတို့အကြမ်းစစ်ကောင်စီရဲ့ဆင်းရဲနိုင်ငံတကာမှာအထက်လွတ်တော်တွေမှာမရှိဘူး။ခင်ဗျားတို့အကြမ်းစစ်ကောင်စီတို့ကဘာကြီးကလည်းအကြမ်းအဖွဲ့ဖြစ်ပဲဒီတိုင်းပဲထားထားပြီးသား။ထားထားပြီးသား။ဟုတ်ပြီလား။အဲ့ဒီအတွက်ကြောင့် PDF တွေကအဲ့လိုမျိုးခံယူချက်တိတိကျကျလည်းရှိတယ်။တော်နေတဲ့နန်းချောင်းကလည်းရှင်းတယ်မရှင်းတာကဘာလဲဆိုလို့ရှိရင်ခင်ဗျားတို့ဒီစက်သားတွေရဲ့ဘဝတွေကမရှင်းဘူးဘာကြောင့်မရှင်းတာလဲဆိုလို့ရှိရင်အကြမ်းတ်စစ်ကောင်စီကခင်ဗျားတို့ကိုလွဲမှာတော့ခံယူချက်တွေကိုနိုင်ငံကြီးစားသမားတွေကိုနှားပြီးတော့ပြောခိုင်းတယ်မိုးဟိန်တို့အောင်မင်းတို့ဒီအဖွဲ့တွေကိုနိုင်ငံကြီးစားသမားတွေကိုနှားပြီးတော့မှတခါတည်းသွေးခွဲပြီးတော့မှနောက်ဆုံးရှည်ရမ်းကိုလွတ်တယ်နောက်ဆုံးဘာလဲရှည်ရမ်းကိုလွတ်တယ်အဲ့တော့အကြမ်းဖက်စစ်ကောင်စီကနိုင်ငံကြီးကြီးစားသမားတွေကိုသူကတုံးတယ်ပ
ပြလို့ရှိရင်အာနာသိမ့်တဲ့အခါမှာဟိုတည့်ကကျွန်တော်တို့ကမိုးဟင်းကိုကျွန်တော်တို့ကအစော်ရီမိုးဟင်းတော့ဖြစ်သွားပြီအောင်မင်းပေါ့နော်အောင်မင်းကိုကျွန်တော်တို့ကအချက်လေးချက်ကျွန်တော်တို့ဆွေးနွေးတယ်ဒီအစိတ်သားကိစ္စပါတယ်နောက်အကြမ်းမဲ့စစ်ကောင်စီဘလို့အာနာစာသိမ့်တယ်လဲဆိုတဲ့အကြောင်းတရားနဲ့ပါတယ်နောက်ပြမဘယ်သူကပြည်သူလူထုကိုစာပြီးတော့မှတတ်ခတ်တယ်လဲနောက် PDF ဒီကိစ္စနဲ့ပတ်သက်ပြီးတော့မှပြောတယ်အချက်လေးချက်တော့အချက်လေးချက်ပြောတယ်အစိတ်သားကိစ္စအောင်မင်းတို့ကတော့ပြောသွားပါတယ်ဒါအချက်လေးချက်ဆိုတာဒါအစားကလေးရရှိတာဘာဖြစ်တယ်ညာဖြစ်တယ်ထားရမယ်ဆိုတာဟာဒါပေမဲ့အပွင့်လေးဆုံးပြောပြမယ်နိုင်ငံရေးနဲ့အစိတ်သားကိုလွတ်တော်ထဲမှာထားတယ်ဆိုရင်တော့မှဘာဖြစ်လဲနိုင်ငံတော်ကိုကကွယ်စောက်ရှောက်ဖို့အတွက်ပဲထားမှာလေနိုင်ငံတော်ဖျက်ဆီးဖို့အတွက်မဟုတ်ဘူးလေအဲ့တော့အစိတ်သားကိစ္စလွတ်တော်ထဲမှာထားတယ်ဆိုရင်တော့မှထားခဲ့တယ်ဆိုရင်တော့မှပြည်သူလူထုကိုကူညီဖို့အတွက်ပြည်သူလူထုကိုရိုင်းပင်းဖို့အတွက်ပြည်သူရဲ့ဥစ္စာတွေကိုခိုးဖို့ဖျက်ဖို့ဖျက်ဆီးဖို့တော့မဟုတ်ဘူး။ဒါလေပြည်သူလူထုရဲ့ဥစ္စာတွေကိုခိုးဖို့ဖျက်ဖို့ဖျက်ဆီးဖို့နှောက်ယှက်ဖို့မဟုတ်ဘူး။နိုင်ငံအားလုံးကိုကာကွယ်ဖို့အခုလွတ်တော်ကိုအစိတ်တအစိတ်တလွတ်တော်ထဲမှာအစိတ်တထားတယ်မလား။ကချင်ကရကင်ချင်းဗမာမော်ရခိုင်ရှမ်းအဲ့ဒီအစိတ်တကချင်ကရကင်ချင်းဗမာမော်ရခိုင်ရှမ်းအားလုံးလက်နက်ကင်တွေအားလုံးပါနေရမယ်။အခုအကြမ်းမဲ့စစ်ကောင်စီအစိတ်သားလည်းပါနေတာအဲ့ဒါဒီတဘာဝမကြောက်ဘူးအကြမ်းမဲ့စစ်ကောင်စီတဖွဲ့တည်းပဲအစိတ်သားပါတာလေကချင်ကအစိတ်သားပါတာကဲကချင်လက်နက်ကင်ကအစိတ်သားပါတာလားကချင်လက်နက်ကင်ကအစိတ်သားပါလားကဲရှမ်းနေဘက်ကအစိတ်သားတွေပါလားကင်တပ်သားတွေကဲကင်တပ်သားတွေကကင်အခုရှေ့ထဲမှာရောက်နေတဲ့လူတွေကအဲ့လွတ်တော်ထဲမှာအဲ့တော့25ရာခိုင်နှုန်းအတင်းတမတောင်းပြီးတော့မှဝင်ပြီးတော့မှလူပြီးတော့မှထိုင်နေဆိုရယ်ခင်ဗျားတို့ကြားဘူးလားကချင်းတပ်သားတွေကြားဘူးလားမရှိဘူးသူတို့နေရာမှာသူတို့နေတယ်ဒီမနေတာကအကြမ်းဖက်စစ်ကောင်စီပါလီယာငါပိကျက်အခုပါလီယာငါပိကျက်ကအခုပြဿနာတွေကောင်းကောင်းတတ်နေဟုတ်ပြီလားပါလီယာငါပိကျက်ကပြဿနာကောင်းကောင်းတတ်နေအဲ့တော့တိုင်းနိုင်ငံတစ်ခုမှာပြည်သူလူထုကိုပြည်သူလူထုရွေးကောက်တင်မြှောက်တဲ့ဟာတွေကိုဒီမလားအဲ့ဒါတွေအားလုံးကိုမြင့်တက်လာအောင်လုပ်ပေးရမှာတာဝန်ပဲပြည်သူအင်အားရှိအောင်လုပ်ပေးရတယ်ပြည်သူအင်အားရှိမှအဲ့ဒီနိုင်ငံကအင်အားရှိလာတာအဲ့ဒီနိုင်ငံကတိုးတက်လာတာအဲ့တော့သူတို့တွေကဘာလဲဆိုလို့ရှိရင်လောဘမောဟဒေါသတွေအဲ့လိုမျိုးဆွဲကပ်မှုတွေနဲ့သူတို့တွေကအာဏာသိမ်းတာအဲ့တော့သူတို့ကတော့သူတို့မှရှိနေတဲ့စီးဆိုင်ဥစ္စာတွေတော့မဆုံးရှုံးခြင်းလို့သူတို့အာဏာသိမ်းတာမြန်မာနိုင်ငံကြီးဖုံယိုတိုးတက်ဖို့တော့မဟုတ်ဘူးမြန်မာနိုင်ငံကြီးကြီးပွားဖို့တော့လည်းမဟုတ်ဘူးအဲ့တော့သူတို့တွေကနိုင်ငံကြီးကြီးစားသမားတွေငားတယ်နိုင်ငံကြီးကြီးစားသမားတွေငားပြီးတော့မှသူတို့တက်တွင်းနေရလူတွေသူတို့စီယုံမှုတွေသူတို့ပြောခဲ့တယ်မိုးဟိန်တို့အောင်မင်းတို့เนาะအဲ့တော့သူတို့အဖွဲ့တွေရှိပါတယ်အများကြီးပဲအဲ့တော့အဲ့ဒီအဖွဲ့တွေအားလုံးကိုငားပြီးတော့မှသူတို့တွေကနေပြီးတော့မှတခါတယ်ဒီတက်တွင်းထဲမှာရှိနေတဲ့လူတွေအားလုံးကိုအဲ့လိုမျိုးနိုင်ငံကြီးကြီးစားသမားတွေရဲ့ငါရဲ့အတွက်ကြောင့်သူတို့တက်သားတွေအားလုံးကအသိပညာတရားတိုက်ရိုက်ပြူလူလူစီရမရဘူးနိုင်ငံကြီးအသိပညာတရားနိုင်ငံစီကမရဘူးမြန်မာနိုင်ငံမှာဝန်ထမ်းတွေခင်ဗျကြိုက်တဲ့ဝန်ထမ်းတော့နိုင်ငံစီကအသိပညာတရားရမယ်ပြူလူလူစီကအသိပညာတရားရမယ်ကဲစီဝိုင်းတစ်ခုလုပ်တယ်ပဲထားပါဦးပြူလူလူစီက feedback ကိုနားထောင်ရတာပြူကဒီပစ္စည်းကောင်းတယ်ဆိုကောင်းတယ်မကောင်းဆိုမကောင်းဘူးအဲ့ဒါတွေကိုနားထောင်ပြီးတော့မှကိုထုတ်တဲ့ထုတ်ကုန်ပစ္စည်းကိုပြင်သွားရတာနိုင်ငံကြီးလက်ထုံကြီးလည်းကောင်းပဲ။ဘာတွေဘလို့တွေဖြစ်တယ်ဆိုတဲ့အရာတွေအားလုံးကပြည်သူလူထုစီကနေပြီးတော့မှ feedback ကနေပြီးတော့မှပြန်ပြီးတော့မှလာတာ။အဲ့ဒီအရာတွေကိုနားထောင်ရတယ်။ပြည်သူကလမ်းမကောင်းဘူးဆိုလို့ရှင်ဘာကြောင့်မကောင်းတာလဲခင်ဗျားတို့ကွင်းစင်းလေးလာမှာအာခင်ဗျားတို့တောက်ဝင်။ပြည်သူကခင်ဗျားတို့လုံနေတာတွေတောက်တော့လည်းဖြစ်နေတယ်ဆိုလို့ရှင်ဘာကြောင့်ပြည်သူလူထုပြောနေတဲ့အရာတွေဘလို့တွေလဲဆိုတော့လေးလာမယ်ပြီးရင်လက်တွေ့အကောင့်တွေပေါ့။အဲ့ဒီကိစ္စတွေအများကြီးပဲရှိ။တကယ်တကယ်ဆိုမြန်မာနိုင်ငံမှာလှုပ်ရှားတွေကအများကြီးရှိရဲ့ဘဲအာနာလာလူနေတယ်ကလီကလာနဲ့ဒါအာလန်လူရမယ်ခင်မဟုတ်ဘူးအာနာလူရမယ်ခင်မဟုတ်ဘူးเนาะနိုင်ငံနောက်ကျနေတဲ့အင်မတန်နောက်ကျနေတဲ့အီသီရိုးပီးယားနိုင်ငံထက်တောက်ပါနောက်ကျနေတဲ့မြန်မာနိုင်ငံကိုဆွဲတင်ရမယ်ကာလခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကလက်နဲ့ပဲလေးလာဘယ်နိုင်ငံကဘာလက်နက်တွေကောင်းတယ်ဘယ်နိုင်ငံကဘာလက်နက်တွေကောင်းဒါတွေပဲခင်ဗျားတို့လေ့လာတယ်။ဒါပေမဲ့တကယ်လေ့လာမှာပါလဲဆိုလို့ရှိရင်ပြည်သူလူထုရဲ့ဘဝဖွံ့ဖြိုးတိုးတက်မှုတွေလေ့လာရအောင်။ပြည်သူလူထုရဲ့ဘဝဖွံ့ဖြိုးတိုးတက်မှုတွေကိုလေ့လာရမယ်။နောက်ပြီးတော့မှပြည်သူလူထုရဲ့ဘဝတွေကိုပ
ဘယ်လိုမျိုးရံပင်းကူညီရမလဲဆိုတာကိုလေ့လာမယ်ပြည်သူလူထုကိုရန်ရှာမှာမဟုတ်ဘူးနောက်ဆုံးတော့ခမားလူတွေကအာဏာရကျင်ဇွန်နဲ့အာဏာကိုလည်းတရားမဝင်အာဏာသိမ်းနေပြည်သူလူထုကိုအတိမမပေးဘူးဘယ်သူမှအတိမမပေးခမားလူလှုပ်ချင်တဲ့အတိုင်းခမားလူလှုပ်တယ်ခမားလူခြေဥတဲ့အဲ့ဒီခြေဥဆိုတာလေပြည်သူလူထုကပြောင်းပိုင်ခွင့်မရှိဘူးခမားလူအကြမ်းမ်းစစ်ကောင်စီပဲအမျိုးမျိုးပြောင်းတာဟိုခမားလူပဲလှုပ်တယ်ဒီခြေဥကိုအဲ့ပြည်သူလူထုကအဲ့ဒီခြေဥကိုဘယ်နေရာဘယ်အချက်လက်တွေကိုပြင်ဖို့အတွက်ဆိုပြီးတော့မှNLD 9နှစ်တာလုံးမှာလုတ်ခဲ့ဘလို့မပြင်လို့မရခင်ဗျားတို့ပဲရှောက်ပြင်နေတာဒီခြေဥမှာဘာတွေဖြစ်တယ်ညာဖြစ်တယ်ဆိုခင်ဗျားတို့ပဲပြင်နေတာအဲ့တော့အဲ့ဒီခြေဥကတတ်ဆားလုံးမကုန်ခင်ဗျားတို့အကြမ်းစစ်ကောင်စီအတွက်ခင်ဗျားတို့ recover လုတ်ပြီးတော့မှလုတ်ထားတာကချင်ကရားကရင်ချင်းဘာမှမော်ရခိုင်ရှမ်းအတွက်မဟုတ်ဘူးမဟုတ်ဘူးအဲ့ဒါကိုသဘောပေါက်တယ်အဲ့တော့ခင်ဗျားတို့ဂျင်းထည့်ပြီးတော့မှလုံနေတဲ့အဲ့ခြေဥကိုကျွန်တော်တို့ဒီຫນွေဥတော်လိုင်းတောက်လျှောက်မတုံးတော့ဘူးတုံးလို့လည်းမရဘူးမတော့ဘူးကျွန်တော်တို့ပြည်သူလူထုကိုအားလုံးကအခုမြန်မာနိုင်ငံပြည်သူလူထုအားလုံးကအပီပီဆိုင်ရာ international law နဲ့ပဲသွားတော့တယ်အပီပီဆိုင်ရာဥပဒေနဲ့ပဲသွားတော့တယ်အဲ့တော့ခင်ဗျားတို့အကြမ်းစစ်ကောင်စီလည်းဒါရှင်းနိုင်တယ်ဆိုလို့ရှိရင်တော့အပီပီဆိုင်ရာဥပဒေလမ်းကြောင်းပေါ်လိုက်ခဲ့ကျွန်တော်တို့ပြည်သူလူထုကအပီပီဆိုင်ရာဥပဒေလမ်းကြောင်းပေါ်နေခင်ဗျားတို့ကိုစိန်ခေါ်နေတယ်ခင်ဗျားတို့ကိုစောင့်နေတယ်ကြားလားကြားလားအဲ့ဒါမျိုးအဲ့တော့ခင်ဗျားတို့ကိုစိန်ခေါ်နေတယ်ခင်ဗျားတို့ကိုစောင့်နေတယ်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့ပြောနေတဲ့အကြောင်းတရားတွေအကြောင်းတရားတွေကဘာတွေပြောနေတယ်လဲဆိုလို့ရှိရင်အုံနောက်ကိုစဉ်းစားခင်ဗျားတို့ဘာကြောင့်ခင်ဗျားတို့ဘာကြောင့်ငါချင်းချောက်တဲ့စကားတခွန်းမပါဘူးနော်ငါချင်းချောက်တဲ့စကားတခွန်းမပါငါဆိုဒီမှာမင်းတို့ဘာတွေလွဲနေတယ်လဲမင်းတို့အကြမ်းမဆစ်ကောင်စီရဲ့အထက်ထဲမှာဘာတွေလွဲနေတယ်လဲဆိုတဲ့အကြောင်းတရားတွေငါပြောနေတာကြားလားစကားပြောလို့ရှိရင်အစ်စ်တန်းရှိရှိနဲ့မင်းတို့ကွန်မန့်မဝင်မမှန်းတတ်ဘူးလားမင်းတို့အကြမ်းစစ်ကောင်စီအတိုင်းဝိုင်းနေစကားပြောလို့ရှိရင်အစ်စ်တန်းရှိရှိနဲ့ဝင်မမှန်းတတ်ဘူးလားဒါမြန်မာနိုင်ငံရင်းအကြောင်းပြောနေတာနိုင်ငံအတွက်အကျိုးရှိရမယ်ပြီးလို့ရှိရင်နိုင်ငံထဲမှာရှိနေတဲ့အဖွဲ့အစည်းတွေအားလုံးအတွက်အကျိုးရှိရမယ်ပြီးလို့ရှိရင်ဘယ်နေရာလေးတွေကတော့လွဲမားနေတယ်ဆိုတာကိုထောက်ပြတတ်ရမင်းတို့ငါ့ကိုရန်လာချနေတယ်ဆိုတာကအကြမ်းမတ်စစ်ကောင်စီကိုလူမိုက်အားပေးလုပ်နေတယ်။အကြမ်းမတ်စစ်ကောင်စီရဲ့အကြမ်းမတ်စစ်ကောင်စီရဲ့အုပ်ချုပ်မှုလွဲမမှုတွေကိုမင်းတို့တွေအားလုံးကလူမိုက်အားပေးလုပ်နေတယ်။ပိုးပြီးဆိုးတာကမင်းတို့အဲ့ဒီအထင်းထဲမှာရှိနေတဲ့စစ်သားတွေကိုလွဲမသောအတွေးခေါ်တွေကိုရိုက်ထည့်ပြီးတော့မှရှေ့တန်းကိုဇွတ်လွတ်နေတာ။ဇွတ်လွတ်နေတာအဲ့ဒါမင်းတို့အမှားပဲ။နော်အဲ့တော့ comment လာမနဲ့ကောင်တွေအားလုံးက comment မမှန်နဲ့မင်းတို့ရှည်တန်းသွားအဲ့ဒီစစ်သားတွေညမှာမင်းတို့ရှည်တန်းသွားလိုက်အဲ့ဒါမှမင်းတို့အဲ့ဒီရှည်တန်းမှာအကြမ်းမတ်စစ်ကောင်စီရဲ့လွတ်လိုက်တဲ့ရှည်တန်းမှာသွားနေတဲ့စစ်သားတွေရဲ့ဘဝတွေကဘယ်လိုမျိုးလဲဆိုတာမင်းတို့သိနေ comment လာမမှန်နဲ့မင်းတို့ရှည်တန်းသွားရှည်တန်းကြတော့မသွားရဘူးအောက်မှာဘယ်လိုမျိုးလေး comment လေးတွေလာမှန်းလိုက်ရမလဲအဲ့ဒါမျိုးလေးတွေပဲမင်းတို့တွေကတတ်တယ်နောက် comment မမှန်နဲ့မင်းတို့မကြင်နိုင်ရှည်တန်းသွားရှည်တန်းကြတော့တော့ရလားဆိုတော့မတော်ရဘူးအခု comment မန်းနဲ့ကောင်နေအားလုံးရှည်တန်းထွက်ရလားဆိုတော့တစ်စက်မှမထွက်ရဘူးမင်းအောင်လိုင်းကြောင့်ဟောင်းဆိုရင်တော့ဟောင်းတတ်တယ်ဒါပေမဲ့ရှည်တန်းသွားဆိုတယောက်မှမတော်ရဘူးအဲ့ရှည်တန်းသွားဆိုလို့ရှင်အမိကုတ်ဟိုစစ်သားတွေကိုအောက်ကျဲစစ်သားတွေကိုထိုးကျွေးတယ်စစ်သားတွေကိုထိုးကျွေးတယ်စစ်သားတွေကဘာမှပြန်ပြောပိုင်ခွင့်မရှိဘူးနော်ဘာမှပြန်ပြောပိုင်ခွင့်မရှိဘူးမင်းတို့ကစစ်သားလေးတဲ့မတော်ရင်ပါလေပါပရိုက်မယ်ဆိုတဲ့ပုံစံမျိုးနေမင်းတို့တွေအားလုံးတခါတည်းရှည်တန်းကိုလွတ်တယ်နောက် comment မန်းတဲ့ကောင်တွေအားလုံးကမင်းတို့ရှည်တန်းသွားစစ်သားတွေကိုမတော်ခိုင်းနဲ့မင်းတို့သွားမင်းတို့မိန်းမတွေအားလုံးမုံဆုံမဖြစ်မှမင်းတို့ကစားနာမယ်ငါမနေ့ကလည်းပြောပြသွားပြီမရောက်လိုက်တော့မှည7နာရီခွင်းကျူကျူလာနဲ့ခြင်အောင်လဲဝင်ပြီးအိတ်တာစစ်သားတွေလည်းည7နာရီခွင်းသူတို့မိန်းမနဲ့အိတ်ချင်နေကွကြောသားရင်သားမခွဲချဘူးဆိုပြောတာနော်မင်းတို့တက်ထဲမှာကြောသားရင်သားမခွဲချဘူးလို့ပြောချင်တာကြောသားရင်သားမခွဲချဘူးဆိုလို့ရှင်မင်းအောင်လိုက်တော့မှည7နာရီခွဲည7နာရီဆိုလို့ရှိရင်ခြံအောင်လေးလှန်ကျူကျူလာအေးရအောင်ဆိုပြီးတော့မှခြံအောင်ထဲဝင်တာလေခြံအောင်ထဲဝင်တာလေစစ်သားတွေဒီလေသူတို့ယူထားတဲ့မိမတွေနဲ့သူတို့အခြံအောင်နဲ့အိတ်ချင်တာပေါ့နော်နိုင်ငံဆိုတာအုပ်ချုပ်တက်လို့ရှိရင်စစ်မဖြစ်ဘူးစစ်ဖြစ်စရာအကြောင်းမရှိဘူးမြန်မာနိုင်ငံအခြေအနေနဲ့စစ်ဖြစ်စရာအကြောင်းဘာမှမရှိဘူးစစ်ဖြစ်အောင်ဖန်တီးတာမင်းတို့အမှမြန်မာနိုင်ငံမှာပြဿနာတွေဖန်တီးတာလည်းမင်းတို့အကြမ်းမဆက်ကောင်းစီဖန်တီးသလားမမိနဲ့နှစ်ပေါင်း90ရှိပြီနှစ်ပေါင်း90ရှိပြီငါတို့မွေးကလေးကဒီနေ့ဒီချိန်ထိငင်းချိုင်းဆိုတော့မရသေးဘူး
ချင်းကြီးပဲချင်းကြီးပဲငါတို့မွေးကြတဲ့ဟိုကနော်ငါတို့မွေးကြတဲ့ဟိုကဒီနေ့ဒီချင်းဒီတောင်ငါတို့မျက်စိရှိမှမြင်လာတာငိမ့်ချင်းချင်းတွေကြီးပဲအစီအချင်းအတူတွေကြီးပဲငါတို့မြင်ခဲ့ရတယ်ကြားလားအဲ့တော့ငါတို့အုံနောက်တွေအားလုံးကတကဘာလုံးကိုသွားနေပြီပြည်သူပြည်သားတွေကအုံနောက်တွေအားလုံးကတကဘာလုံးသွားနေပြီဟိုတည်းကအောင်မင်းနဲ့ပြောတော့ကအောင်မင်းကနေဆွဲခေါ်လိုက်တဲ့ကောင်ဟွဲဆက်ဒီမိုကရေစီဆိုတော့မှသူပြောတယ်မလားဟွဲဆက်ဒီမိုကရေစီဆိုတော့မှသူပြောတယ်ဒီမိုကရေစီရဲ့အနှစ်တာရကလွတ်လွတ်လပ်လပ်ပဲကိုသည်ကိုရဲ့ဘဝတွေကိုအားလုံးကိုလွတ်လွတ်လပ်လပ်ထုတ်ပေါ်ပန်ခွင့်ရှိခဲ့ပြောပြပန်ခွင့်ရှိခဲ့ဒါပဲနော်ဒီမိုကရေစီဆိုတဲ့စကားအနက်အဓိပ္ပာယ်ကိုနားလည်ဖို့အတွက်အကြမ်းမဆိတ်ကောင်းစီကိုပြန်မေးငါတို့ကိုလာမမေးနဲ့ပြည်သူလူထုကိုလာမမေးနဲ့ဟွဲဆက်ဒီမိုကရေစီဆိုတာပြည်သူလူထုကိုလာမမေးနဲ့အကြမ်းမဆိတ်ကောင်းစီကိုပြန်မေးအကြမ်းမဆိတ်ကောင်းစီကိုပြန်ပြီးတော့မှပြောအခုအကြမ်းမဆိတ်ကောင်းစီလွဲမှားတော့အယူဝါဒတွေကြောင့်မင်းတို့စစ်တပ်ထဲမှာစုပ်ပြတ်တန်နေတာပြည်သူလည်းဘာမှမပြောတော့ဘူးမင်းတို့အကြမ်းမဆိတ်ကောင်းစီစစ်တပ်ထဲမှာစုပ်ပြတ်တန်နေတာကဲရှေ့ရလာတဲ့ပြန်လာတဲ့သူတွေအားလုံးငိုနေရပြီရှိတဲ့နေရောမှာပြန်လာတဲ့အခါကျတော့မင်းတို့တက်တွင်ထဲမှာငိုနေပြီလေပြဿနာကြီးတက်ပြီလေကဲ DSA မှာကဲဘယ်နှယောက်လျှောက်တယ်လဲမင်းတို့ DSA မှာဘယ်နှယောက်လျှောက်တယ်လဲဘယ်နှယောက်လျှောက်တယ်လဲဘယ်သူတွေရှိတယ်လဲမင်းတို့အကြမ်းဆစ်ကောင်စီရဲ့အတိုင်းဝန်းနေထဲမှာဘယ်သူတွေကဘာတွေရှိနေလဲအကုန်လုံးကခပြက်ကုန်အကုန်လုံးကပြဿနာပြက်တက်ကုန်ဟမ်ပြဿနာတက်ကုန်ပြီအဲ့ဒီအကြောင်းတရားတွေအားလုံးကမင်းတို့အကြမ်းမဆစ်ကောင်စီရဲ့လွဲမာသောအာဏာသိမ်းမှုကြောင့်ဟိုတဲကအောင်မင်းကိုမေးတဲ့အခါမှာအဓိကကြားတဲ့လေးချက်ကိုပဲမေးတာပါအစိတ်သားကိစ္စမေးတဲ့အကြမ်းမဆစ်ကောင်စီဘလို့အာဏာသိမ်းတယ်လဲဒါရီကအဓိကကြားတဲ့မေးခွန်းနေသူဒီအာဏာသိမ်းတဲ့အခါမှာပြည်သူလူထုလည်းမတိုင်ပင်ဘူးလှုပ်ချင်တယ်လို့လှုပ်တယ်ငါတို့2000ခြေဥရေးထားတာပဲငါတို့လှုပ်ချင်တယ်လို့လှုပ်မယ်ဆိုရတာလားမြန်မာနိုင်ငံကိုအုပ်ချုပ်နေတာမင်းတို့မဟုတ်ဘူးပြည်သူလူထုအုပ်ချုပ်နေတာပြည်သူလူထုဥဆောင်နေတာရှိချောက်လဲပြည်သူလူထုကပဲဦးဆောင်သမားပြည်သူကပြည်သူဝမ်းနာတာသိတယ်ပြည်သူကပြည်သူအခက်ခဲဘာဖြစ်နေဆိုတာသိတယ်ပြည်သူကမိမိတို့ဘယ်အစိတ်ပိုင်းမတိုးတက်ဘူးဆိုတာပြည်သူလူထုကအသိဆုံးနောက်ပါတော့မှနွေဦးတွက်လိုက်မှပြည်သူလူထုကိုဘယ်အဖွဲ့အစည်းကဆက်ပြီးတော့မှတတ်ခဲတာလဲဆိုတာလည်းပြည်သူလူထုအသိဆုံးအဲ့ဒါကိုမင်းတို့အကြမ်းမဆင်ကောင်စီနဲ့ပတ်သက်တဲ့လူတွေကိုပြောလိုက်လို့ရှိရင်လေလူတက်တယ်ဆိုတာကိုဝင်မခံဘူးနော်တက်တာမင်းတို့ပြီးဝင်မခံဘူးမင်းတို့အသိဉာဏ်နာပြီးလို့ရှိရင်တရားဥပဒေနဲ့ညညာတပ်ပိုင်ခွင့်မင်းတို့ကတရားဥပဒေရာတပ်ပိုင်ခွင့်ရှိရဆိုတဲ့ပုံစံမျိုးတွေကိုမင်းတို့တွေကလုပ်နေတာအဲ့ဒါတွေအားလုံးကမင်းတို့မှာဗာလဲဆိုလို့ရှိရင်တကယ်စစ်မှန်သောအုတ်ချုပ်တဲ့စွမ်းရည်မရှိဘူးဆိုတာကိုဖော်ပြနေ။နောက် PDF ဆိုတဲ့အကြောင်းပြနေပတ်သက်ပြီးတော့မှလည်းမင်းတို့တွေကထပ်ပြီးတော့မှဂျင်းထဲတယ်။မင်းတို့ PDF ကိုထပ်ပြီးဂျင်းထဲလေလေမင်းတို့ရဲ့စစ်သားတွေအားလုံးကအများကြီးကရှေ့ထဲမှာကြာဆုံးလေလေပဲ။လွင်မာတယ်လေ။PDF တည်းရဲ့အဓိကအတိတ်ဘက်က Federal Tomorrow Army ရဲ့ရှေ့ပြေးတပ်ဖွဲ့ဖြစ်တယ်။ဒါကိုမပြောပြဘဲနဲ့နိုင်ငံကြီးကြီးစားသမားတွေက PDF တွေဆိုတာတဲ့ဘယ်လိုမျိုးချင်းတဲ့လဲဆိုလို့ရှိရင်ဒီ UN ကိုတွားလျှောက်မယ်ပေါ့ UN ကိုတွားလျှောက်ပြီးတော့မှသူတို့တတိယနိုင်ငံကိုတွားကြမယ်ဘာညာဆိုလို့လုပ်တာ။အဲ့ဒါဘသူတွေပူသေးမှာလဲအဲ့လိုလွဲမှားတော့အတွေးခေါ်တွေကိုမင်းတို့စစ်တပ်ထဲမှာအောင်မင်းတို့လိုမျိုးကောင်းတွေကအဲ့ဒီစိုက်ဝါးတွေကိုထည့်တဲ့အခါမှာမင်းတို့စစ်သားတွေပူပြီးသေးမှာ။သေးမှာဘာကြောင့်လဲဆိုလွယ်မာသောအယူဝါဒအဲ့တော့ငါတို့မှာက20အစိတ်သားဘယ်လိုမျိုးရှိနေတယ်လဲနောက်အကြမ်းမဆစ်ကောင်စီဘယ်လိုအာဏာသိမ်းတယ်လဲနောက်နွေဦးတော်လည်းမှာဘယ်အဖွဲ့အစည်းကပြည်သူလူထုကိုစားတက်ခဲ့တယ်လဲ PDF ဆိုတာဘယ်လိုပေါ်ပေါက်လာတယ်လဲဆိုတာတူရီစီမှာအကုန်လုံးက record တွေရှိတယ်မှတ်တမ်းတွေရှိတယ်နော်အဲ့တော့မင်းတို့အကြမ်းမဆစ်ကောင်စီကတော့ကြီးစားသမားတွေကိုငါ तू မပြောရရင်ပြီးရောဆိုပြီးဆိုလဲအမေစုကဘယ်တော့မှဂျားလူကိုခေါ်ပြီးတော့မှစကားပြောတာတိတ်မရှိဘူးနော်အမေစုကိုကြည့်ကိုယ်တိုင်စကားပြောတယ်ပြည်သူလူထုကိုည6နာရီဆိုည7နာရီည9နာရီဆိုည9နာရီအမေစုကိုယ်တိုင်စကားပြောတယ်ဘယ်တော့မှအမေစုကိုသာစကားပြောခိုင်းတာတက်ရောက်မှမရှိဘူးမင်းတို့အကြမ်းမဆစ်ကောင်ဖီကတော့နိုင်ငံကြီးကြီးသားသမားတွေကိုတုံးတလားမမင်းနဲ့လာလာဘိုးဟင်းလာနင့်ဒီ project တွေပြောပေးလာလာအောင်မင်းလာဒီ project တွေပြောပေးတခါတည်းပတ်စံနဲ့ဂိုင်ပေါက်လိုက်တယ်ပြောင်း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 ဟိုကောင်နဲ့လည်းအဲ့ပတ်စံနဲ့ပပိတ်ရလိုက်လို့ရှင်ငြိမ်ကြပါလိမ့်မယ်အဲပြောတခါတည်းပြီးလဲပြောပြည်သူလူထုကတော့အတိတရားရှိရလေပြည်သူလူထုကတော့မင်းတို့အကြမ်းမဆက်ကောင်စီတွေပြောတိုင်းယုံမယ်များထင်လား no
မြန်မာနိုင်ငံကိုပြည်သူလူထုကကိုယ်တိုင်စီမံခန့်ခွဲအုပ်ချုပ်ရမယ်ဆိုတော့ပြည်သူလူထုကအသိတယ်။အဲ့တော့မင်းတို့တွေကဂျင်းထက်လို့ရတာမင်းတို့အတိုင်းဝိုင်းမင်းတို့အကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းမယ်။အခုစစ်သားတွေကအများကြီးပဲကြာဆုံးရခြင်းရဲ့အဓိကစမြစ်ကမင်းတို့အထဲထဲမှာအဲ့နိုင်ငံကြီးကြီးစားသမားတွေမြန်မာနိုင်ငံကိုတကယ်ချစ်လို့မဟုတ်ဘူး။မြန်မာပြည်သူလူထုတတ်မှုထားလို့မဟုတ်ဘူး။အဲ့လိုမျိုးအဖွဲ့တွေ88မျိုးစိမမှန်နဲ့တည်မမှန်နဲ့ကောင်းနေအကြမ်းမဲ့စစ်ကောင်စီကခေါ်ပြီးအသုံးပြုထားပြီးတော့မှမင်းတို့ကိုတက်သားတွေအားလုံးကိုဝိုင်းပြီးဂျင်းထဲတော့မင်းတို့အကောင့်တွေအားလုံးကဘာဖြစ်ကုန်တယ်လဲအဲအဲ့ဒီမျိုးစိမမှန်နိုင်ငံကြီးမျိုးစိမမှန်မျိုးမအောင်ဘူးလို့ခေါ်တယ်ဥကုကိုကြီးတည်လဲဒါနိုင်ငံကြီးမျိုးမအောင်တဲ့ပုံစံတွေပဲနိုင်ငံကြီးမျိုးအောင်နေဆိုတာဘာကြည့်ချင်းအဖြစ်သိရတယ်လားအတိအပွင့်ရှိတယ်ကကုမင်းကိုနိုင်အောင်ကြည့်လိုက်ဥကုမင်းကိုနိုင်အောင်ကြည့်လိုက်အတိအပွင့်နေအများကြီးလူငယ်တွေအားလုံးကအရန်အားထားတယ်မြန်မာပြည်သူပြည်သားတွေကလည်းအများကြီးအားထားတယ်ဒါပေမဲ့ဥက္ကမင်းကိုနိုင်ကဟွာတမရလားတမရလည်းမဟုတ်ပါဘူးဝင်းကြီးလားဝင်းကြီးလည်းမဟုတ်ပါဘူးဒီလိုပဲရိုးရိုးလေးပဲចောင်းသားပဲဒီနေ့ဒီချိန်ဒီပြောလိုက်လို့ချင်းចောင်းသားပဲကျွန်တော်ចောင်းသားပဲပြောတယ်ဒါပေမဲ့အတိအပွင့်ရှိရ88တတိမှန်တယ်လေတတိမမှန်တဲ့កောင်းနေနော်တတိမမှန်တဲ့កောင်းနေအောင်မင်းလိုမျိုးកောင်းနေမိုးခိန်းလိုမျိုးកောင်းနေရတော့ဘယ်တတိမှန်မှမလဲနော်အရင်တော့ကလည်းသူတို့88တော့ကလည်းအတူတူဖြည့်ရှိခဲ့ပူတာပဲဒါပေမဲ့အချိန်ကာလကြာမြင့်လာတဲ့အခါကျတော့ကွဲဝရလေကွဲဝရလေဘသူကတတိအစ်စ်မှန်ပြည်သူလူထုအဖြူနဲ့အမေကဒီဟိုကွဲဝရအဲ့လိုမျိုးအဲ့တော့ခင်ဗျားတို့ဒီလိုမျိုးအကြောင်းတရားတွေဆိုဒါသဘောပေါက်ပေါ့ခင်ဗျားတို့ဒီတက်ထဲမှာရှိနေတဲ့ကောင်းတွေအားလုံးနိုင်ငံကြီးကြီးသားသမားတွေတော်ကီတွေအောက်မှာရှိနေတယ်တရင်အစ်စ်တရားမှန်နေမလားဟုတ်နော်အဲ့တော့ခင်ဗျားတို့တက်ထဲအတိုင်းဝိုင်းကောင်းတွေအားလုံးကကမ္ဘာတရင်တွေလည်းမကြည့်ရဘူးဟုတ်တယ်မလားကမ္ဘာတရင်တွေလည်းမကြည့်အောင်ကမ္ဘာတရင်တွေလည်းမကြည့်အောင်ကမ္ဘာနိုင်ငံကြီးတွေလည်းခင်ဗျားတို့တွေကမသိရအောင်ခင်ဗျားတို့တက်တွင်ထဲမှာရှိနေတဲ့စာအုပ်တွေကတိုက်ပွဲနဲ့ပတ်သက်တဲ့စာအုပ်တွေပဲရှိတယ်တက်မတော်စာစဉ်ဆိုတာရှိပါတယ်အဲ့ဒီတက်မတော်စာစဉ်တွေခင်ဗျားတို့တက်တွင်ထဲမှာထုတ်နေတဲ့စာကြီးတိုင်းမှာထားတဲ့စာအုပ်တွေအားလုံးကကမ္ဘာနိုင်ငံအတွေးခေါ်တွေနဲ့ပတ်သက်တဲ့စာအုပ်တွေတစ်ခုမှမပါဘူးတစ်ခုမှမရှိဘူးကြားလားတကယ်ဆိုလို့ရှိရင်ခင်ဗျားတို့အဲ့တက်တွင်ထဲမှာရှိနေတဲ့စာကြီးတိုက်တွေကinternational စာအုပ်တွေစာအုပ်စာပေတွေအများကြီးအဲ့ဒီမှာရှိနေတာကြားလားမန်နေဂျမန့်ပညာတွေကိုလည်းလေ့လာလို့ရတဲ့ဟာတွေကိုထည့်ထားပေးရမယ် human resource လူဆောင်ရာအရင်းမြစ်ဒီနဲ့ပတ်သက်တဲ့စာအုပ်စာပေလည်းအဲ့လိုမျိုးထည့်ထားပေးရမယ်ဘာဖြစ်လို့မထည့်ပေးတယ်လဲเนาะပြီးလို့ရှိရင် political စာအုပ်တွေခင်ဗျားတို့အဲ့ဒီတက်တွင်းဒီစာကြီးတိုက်တွေမှာထားပေးရမယ်ဒါနေဘာဖြစ်လို့မထားပေးတယ်လဲခင်ဗျားတို့ဒီတက်တွင်းထဲမှာရှိနေတဲ့ဒီစစ်သားတွေအားလုံးကမျက်စိတွေဘာတွေပွင့်သွားပြီးတော့မှနော်ပြည်သူအထွက်ကြီးပဲဇွလုံနေမှာဆိုလို့အကြမ်းမစစ်ကောင်စီကမထည့်ပြီးတာပြည်သူအထွက်တကယ်တော့ပြည်သူအထွက်ပဲလောမှာလေနိုင်ငံဝင်နေဆိုတော့ပြည်သူအထွက်ပြည်သူမျက်ရည်ကျနေနေတော့မှာပြည်သူမျက်ရည်ကိုခင်ဗျားတို့ကတုတ်ပေးရမှာအခုကပြည်သူမျက်ရည်ကျအောင်ခင်ဗျားတို့ကလှုပ်တာပြည်သူနေစရာမရှိအောင်ခင်ဗျားတို့ကဖန်တီးတယ်အဲ့ဒီအချက်လက်တွေကိုခင်ဗျားတို့ကလှုပ်တယ်ဖန်တီးတယ်သွားတယ်အဲ့တော့ရှေ့လျှောက်ခင်ဗျားတို့အကြမ်းမစစ်ကောင်စီကဒီဇက်ဒီဟာတွေနဲ့ပတ်သက်ပြီးအကျိုးရလဒ်တွေခင်ဗျားတို့ပြန်သိရပါလိမ့်မယ်။ခင်ဗျားတို့အကြမ်းမစစ်ကောင်စီဘလို့အကျင့်ရုပ်တယ်လဲဘလို့မျိုးလှဲ့ကွက်တွေရှိတယ်လဲဆိုတော့ကိုကျောက်ပြည်သူလူထုအားလုံးကအချိန်နဲ့အမျှထောက်လန်းနေပါတယ်။နော် record ယူနေပါတယ်။မှတ်တမ်းယူနေပါတယ်။မှတ်တမ်းယူနေတဲ့အတွက်ကြောင့်ခင်ဗျားတို့တွေကမအောင်မြင်နိုင်ဘူး။အောင်မြင်နိုင်စရာအကြောင်းလဲမရှိဘူး။အခုအထင်ကြီးတာခင်ဗျားတို့စစ်သားတွေပဲအထင်ကြီးတာအဲ့ဒီစစ်သားတွေရဲ့အထင်အနေနဲ့ဘဝတွေအားလုံးကခင်ဗျားတို့အကြမ်းမစစ်ကောင်စီရတယ်တာဝန်ယူမှုတာဝန်ခံမှုမရှိဘူးနော်အဲ့တော့နိုင်ငံကြီးကြီးစားသမားတွေရဲ့ဘဝတွေနဲ့ခင်ဗျားတို့ရဲ့တက်တွင်းထဲမှာရှင်းတန်နေရတယ်အဲ့တော့နိုင်ငံကြီးကြီးစားသမားတွေရဲ့ဟောပြောချက်တွေကိုခင်ဗျားတို့တက်တွင်းထဲမှာနားထောင်နေရတယ်နိုင်ငံကြီးစားသမားတွေရဲ့တော်ကီတွေအောက်မှာခင်ဗျားတို့တွေတက်တွင်းထဲမှာရှိနေတဲ့ဘဝတွေကနေနေရတယ်အဲ့တော့တည်သွားတဲ့စစ်သားကသူတို့ဘာအာမခံကြမှာမရှိဘူးနိုင်ငံကြီးကြီးစားသမားမိုးခိန်းတို့လူကောင်းနေအောင်မင်းတို့လူကောင်းနေဒီအဖွဲ့တွေဒီအဖွဲ့တွေကတော့ဘာတွေဖြစ်ကုန်မလဲသူတို့တွေပဲစပိုက်စပိုက်ဖြစ်သွားတယ်ဟုတ်ပြီလားအဲ့တော့အဲ့ဒါတွေကိုတဘာဝချက်ချစဉ်းစားငါတို့တွေစဉ်းစားအဲ့တော့ရှည်တုံးထွက်ပြီးဘာမှစဉ်းစားမနေနဲ့ခင်ဗျားတို့လှုပ်တဲ့နာကိုလှုပ်လိုက်ဘယ်လိုလှုပ်တဲ့နဲ့ဆိုတာကျွန်တော်တို့တိတ်ပြီးတော့မပြောတော့အဲ့တော့ရှည်တန်းထွက်တဲ့စစ်သားတွေအကြမ်းမစစ်ကောင်စီရဲ့အောက်မှာရှိနေတဲ့ရှည်တန်းထွက်တဲ့စစ်သားတွေရှည်တန်းထွက်ပြီဆိုရင်ခင်ဗျားတို့အတွက်ထွက်လန်းတစ်ခုပဲကျန်တဲ့အကန့်ကတော့ထွက်လန်းမရှိဘူးအဲ့တော့ရှည်တန်းကိုထွက်ပြီဆိုလို့ရှိရင်ဒါထွက်ပေါက်တစ်ခုပဲ
กูชีดันถั่วไปสัวเนี่ยกูเลุเต็นเลุไล่ตาดิกูเลุไล่တော့ปี่ดูตองอยู่มั้ยปี่ดูทุเรียนช่วยมั้ยปี่ดูอุสาหมูออกมายောက်ล่ะมั้ยมาจောက်เนี่ยขะมารู้อาจารย์แม่สิกองสิอตาวันรู้ขะมารู้กูอจောက်เตียเนี่ยย้ายแค่ไปတော့มาตื่นไปมั้ยปี่ดูลูรู้มาปูขะมารู้กูอจောက်เตียริยานี่ซွဲทุบไปมาปี่ดูลูรู้ก็อานาไม่ต้องปี่ดูลูรู้ก็อานาต้องเนี่ยอตาวันไม่หอบปูဟုတ်ပြီလားပြည်သူလူထုကပြည်သူလူထုကိုယူသေးလေးစားတဲ့အချင်းစရိုက်ပဲတုံးတာပြည်သူကပြည်သူအချင်းချင်းယူသေးလေးလေးစားလေလေဘာလို့လို့အောင်မြင်လဲကြားလားနော်အဲ့တော့ခင်ဗျားတို့အတက်တက်ထဲမှာရှိနေတဲ့အာဏာတွေပြည်သူလူထုကခင်ဗျားတို့ကိုတုံးမယ်များထင်လဲနော်မတုံးဘူးအဲ့လိုရှေ့တန်းရောက်လို့ရှိရင်လှုပ်တဲ့လှုပ်ထိုက်တဲ့ဟာတွေကလှုပ်လိုက်ပါမလှုပ်လို့ရှိရင်တော့အခုလိုမျိုးပေါ့နော်ခင်ဗျားတို့အကြမ်းစစ်ကောင်စီရှေ့တန်းပြန်လာလို့ရှိရင်မဟုတ်ဆိုးမှဘယ်သူတွေဖြစ်ကုန်မလဲเบบัวนี่ยกกุมิเลยขะมญาโลอติซอขะมญาโลตัดตวินเนี่ยมาอะหมายนี่ขันเนี่ยหอบปิล่ะอะห่านี่อาลองอ่ะลွယ်มาတော့อุสาหมูออกมาขะมญาโลจายောက်นี่โลဖြစ်တယ်ဒီสากาสะเมียออนไลน์โซวินปีเดตรุฤดิจองบ่เนาะตรุฤดิเนี่ยลွယ်มาတော့อตรีโคฤดิเนี่ยจองขะมญาโลฤดิอาลองสุบแยกตัดนี่ล่ะเนาะสุบแยกตัดนี่ล่ะปิรุษิญตรุไม่ပြောชินตรุฤดิသူတို့တံပိုးထားတယ်ဆိုလို့ရှင်သူတို့ကိုယ်တိုင်စစ်သားတွေကိုစကားပြောလေသူတို့ကိုယ်တိုင်ကြတော့စစ်သားတွေကိုစကားမပြောပဲနဲ့အဲဒီနိုင်ငံကြီးကြီးသားသမားတွေတော်ကီသမားတွေရဲ့ရဲမာတော့အယူဝါဒတော်ကီဟောင်းတွေကိုတောင်းပြီးတော့မှအများတို့တက်တွင်းထဲမှာဖြစ်စည်းနေတယ်အဲ့ဒါတွေအားလုံးကအချိန်ကာလဒီတနစ်ကျော်ကြာတဲ့အခါမှာ reset တွေထွက်လာတယ်လေ reset တွေထွက်လာတယ်ပြည်သူကပဲအားသာနေတာခင်ဗျားတို့လည်းရှင်းတတ်ပါတယ်ခင်ဗျားတို့စစ်သားတွေလည်းရှင်းတတ်ပါတယ်ဘသူအကြအဆုံးများတယ်လေတရက်တရက်ဘသူတွေအကြအဆုံးများတယ်လေရှီတန်းမှာရောက်နေတဲ့စစ်သားတွေဆိုပူတိတာပေါ့နော်အဲ့တော့ဘာကြောင့်ဒီလိုတွေဖြစ်နေရလဲဆိုတဲ့ဟာတွေကိုစဉ်းစားအဲ့တော့မြ мян ပြည်သူနဲ့ပူပေါင်းပါမြ мян ပြည်သူနဲ့ပူပေါင်းမပူပေါင်းလို့ရှိရင်တော့ရှီလာမယ့်အနာကျမှာအများကြီးခမရတို့တွေကဘူးမသိဘာမသိနဲ့တည်တော်ဖို့ပဲရှိတယ်ဟုတ်ပြီလားတည်တော်ဖို့ပဲရှိတယ်အဲ့တော့ခမရတို့ရဲ့အသက်တွေကိုတန်ဖိုးထားတယ်နိုင်ငံတော်အတွက်ကိုပြည်သူလူထုအတွက်ကိုရွေးချက်ရှိရှိတံမိုးရှိရှိနဲ့အသုံးချခြင်းနဲ့ဆိုလို့ရှိရင်ပြည်သူလူနဲ့ပူပေါင်းဒါပြောခြင်းနဲ့เนาะအဲ့တော့ပြည်သူလူနဲ့ပူပေါင်းမှာပြည်သူကစောင့်မျှော်နေပါတယ်โอเคပြည်သူကအချိန်တိုင်းတကားဖွင့်ထားပါတယ်เนาะကျေးဇူးတင်ပါတယ်ပြည်သူလူတို့ကအစလုံးကလည်းအထက်ကပဲအခုလည်းအထက်ကဘာကြောင့်လဲဆိုတော့ပြည်သူလူထုကစေတနာမေတ္တာတရားမှတ်ကန်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ရှိလားဆိုတော့လည်းမရှိပါဘူး။မရှိတာကိုရှိအောင်လှုပ်တတ်တာပြည်သူလူထုဖြစ်ပါတယ်။နော်။အဲ့ပြည်သူလူထုကိုရှော့မတွန်းနဲ့။ဘာကြောင့်လဲ။အရာအားလုံးရဲ့အရင်အမြစ်ကပြည်သူလူထုဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။